အားလုံးမင်္ဂလာပါ။ Polyzen မြန်မာတော်ကကကြိုတင်ပါတယ်။ဒီနေ့တော့ကျွန်တော်တို့ AutoCAD 2D Drawing လေးကိုစပြီးဆွဲရအောင်ပါ။ Figure Number 3ဒီပုံလေးကိုသွားအောင်ပါ။အဲ့ဒီပုံလေးကတော့နည်းနည်းလက်သက်လာတဲ့အနေအထားလေးမှာဆွဲဖို့ဖြစ်ပါတယ်။ပထမဆုံးကျွန်တော်စန္ဒာပါလေးတစ်ပိုင်းကို copy ကူးမယ်။ပြီးမှ circle လေးဒီ diameter 2 diameter 2ဆိုတဲ့ circle လေးတစ်ဝိုက်ဝိုက်မယ်။radius 25i ဆိုတဲ့ circle လေးတစ်ဝိုက်ဝိုက်ပြီးမှကျွန်တော်တို့ center line လေးကို offset တွဲပြင်မယ်ဒီဘက်ကအားလေးတွေဆက်ဆွဲအဲဒါလို့ကျွန်တော်တို့ center bar လေးတစ်ပိုင်းကို copy ကူးရမယ် co under select object under car base point နေရာပြီးဘူလိုရင်းတဲ့နေရာရောက်ရင် click auto move လေး under ပါ click ပထမဆုံးကျွန်တော်တို့တွေ့ရလိုက်တဲ့ center bar လေးမှာစကားဒီ diameter 2ဖြစ်ပါတယ်အဲကြောင့်လို့ diameter 2 cander စမကလေးမှာ click ရတဲ့ diameter ဖြစ်တဲ့အတွက်ကြောင့် d under 2 under နောက်တစ်ချိန်စကား command ဆက်သုံးမှာဖြစ်တဲ့ကြောင့် under ခောက်မယ်စနာပိုင်းလေးမှာ click ရတဲ့ radius ဒီ 25i ဖြစ်တဲ့အတွက်ကြောင့် 2.5/8 under ဆိုပြီးဆိုပါပြီးရင်ကျွန်တော်တို့ဒီဘက်ကို offset distance ဒီ12ဖြစ်တဲ့အတွက်ကြောင့် offset ပြမယ်ဘဝန္တာတွဲအန္တာဆိုပြီးတော့ဒီ line လေးကိုဒီလိုပြပြပြီးတော့ဒီနေရာလေးမှာ line လေးဒီတိုးသွားတယ်ဒီ line လေးကို select select ပြီးတယ်ခုနကကျွန်တော်တို့ပြောခဲ့တဲ့အတိုင်း UI ထိပ်မှာရှိတဲ့အုံလေးကို click ချတယ်ဒီဘက်ကိုကျွန်တော်လိုချင်တဲ့နေရာကိုဆွဲပြီးတော့ click ချလိုက်တယ်ဆွဲဆက်လိုက်တယ်အဲ့တော့ကျွန်တော်တို့ဒီမှာအခုဒီ line လေးဆွဲလိုက်တဲ့ဒီဆုံးမှာ click မှာ radius ဒီမှာ a ဆိုတဲ့ circle တစ်ချမ်းလေးရှိပါတယ်ဒါကြောင့်လို့ဒီ circle လေးကိုအရင်ဆုံးဆွဲအောင်ပါပါ cander ဒီဆုံးမှာကလေးပါ click ချရတယ် radius ဖြစ်တဲ့အတွက်ကြောင့် arm ရိုက်ဘူး 3/8 ဒီလိုရိုက်ပြီးရင်ကျွန်တော်တို့ဒီမှာရှိတဲ့အပေါ်မှာရှိတဲ့ radius 1ဆိုတဲ့ circle နဲ့အောက်မှာရှိတဲ့ radius 1ဆိုတဲ့ circle တူ circle ကြားသည် 3 ဖြစ်ပါတယ်အဲ့တော့ center to center distance ဒီ3ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာရှိတဲ့ center line ကိုအပေါ် 1.5 offset ရိုက်မယ်အောက်ဘက်ကို 1.5 offset ရိုက်မယ်။ဒါကြောင့်မို့ကျွန်တော်တို့ core under 1.5 under ဒီမှာ 1.2 ပေါ့။ select object under car select object direction ပြ click ချ under car ဒီမှာကျွန်တော်ဒီဆုံးမှာ click မှာ radius 1ဆိုတဲ့ circle ကိုဆွဲမယ် c under click ချတယ် radius 1ဖြစ်တဲ့ကြောင့် 1 under နောက်တစ်ချိန်ကျွန်တော်တို့ကစာကေကွန်မန်းကိုဆက်သုံးကြည့်ရယ်ဆိုရင် under ခောက်တယ်။အဲ့လိုပဲကျွန်တော်တို့ center bar လေးမှာ click တစ်ချက်ချပြီးတော့ under ခောက်လိုက်မယ်ဆိုရင်ရှေ့မှာသုံးခဲ့ပြီးသား radius တိုင်းပြင်ကြပါလေ။ဒီပြောပါမယ်။ C under center bar လေးမှာ click ချ radius 1ဖြစ်တဲ့ကြောင့် 1 under ။နောက်တစ်ချိန် center စာကေကွန်မန်းကိုဆက်သုံးမှာဖြစ်တဲ့ကြောင့် under ခောက်တယ်။ center bar လေးမှာ click ချတယ်ရှေ့မှာသုံးခဲ့တဲ့ radius တိုင်းပြန်ကြကြည့်လို့ရှိရင် under ခောက်လိုက်ပါ။အဲ့လိုရှိရင်ကျွန်တော်ဒီပုံစံလေးရတော့ပါပြီ။ဟောဒါလေးကိုကျွန်တော်တို့ကသူတဲ့အတိုင်းစာကလေးတွေတစ်ချမ်းဖြတ်မှာဖြစ်တဲ့ကြောင့်တစ်ခါတည်းကျွန်တော် trim ဆိုတဲ့ command လေးသုံးပြီးဖြတ်မယ်။ dr under အခုဒီချိန်တော့ကျွန်တော်ဒီ line ကို select ပေးမယ် under ခောက်မယ်။ဒီဘက်တစ်ချမ်းကို click မယ် click မယ် click မယ် under ခောက်။ဒါဆိုလို့ရှိရင်ကျွန်တော်တို့သူတဲ့အတိုင်းစာကလေးတွေတစ်ချမ်းပြတ်သွားပါပြီ။ဒါပြီးရင်တော့ကျွန်တော်တို့ကဒီစာကလေးတွေဒီ center point မှာကျွန်တော်တို့နောက်ထပ် radius 25/8 ဆိုတဲ့ circle တစ်ခုတက်ဝင်ပြီအဲ့တော့ဒီပုံဒီကျွန်တော်တို့ကဥပ္ပဒ်ဒီပဲ symmetric ဖြစ်တယ်အဲ့တော့ဒီမှာပြထားတဲ့ dimension တွေလည်းပဲဥပ္ပဒ်နဲ့ဒီဘက်က2နေရ2နေတယ်ဆိုတော့ယူဆပါမယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာဒီ center point လေးရပဲဖြစ်ဒီ center point လေးရနေပြီးတော့ radius 25/8 ဆိုတဲ့ circle လေးတစ်ဝိုက်ဝိုက်မယ် cander ဒီ center point လေးမှာ click ချရတယ် radius တန်ဖိုးဒီ 2.5/8 အဲ့တော့ဒီမှာကျွန်တော်တို့ကနောက်တစ်ခါစာကေဥပ္ပဆက်သုံးမှာဖြစ်တဲ့ကြောင့် under ခောက်တယ်ဒီစနာပိုင်းလေးမှာ click ချတယ် under တစ်ချက်ခောက်လိုက်အဲ့တော့ကျွန်တော်ဒီ line လေးဒီတိုးနေတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ခုနပြောခဲ့သလိုပဲဒီတုံးလေးကိုဆွဲဆန်တာပေါ့ဒီမှာ escape နေလိုက်အဲ့တော့ဒီမှာကျွန်တော် under ဆိုပြီးတော့ဒီမှာရှိတဲ့စာကေ quadrant နဲ့ဒီမှာရှိတဲ့စာကေ quadrant ကိုလမ်းပြီးတော့ဆက်ပေး under ခောက်ပြီးကျွန်တော်တို့တစ်ခါတယ် trim ဖြတ်မယ် dr underဒီ r under မသုံးလို့ဒီနေရာမှာကျွန်တော်က dr under under နဲ့ချိန်ခောက်ပြီးတော့ဘူလိုရင်းတဲ့ပုံစံလေးကိုဖြတ်ပေးပါစာလေးတွေဖြတ်လိုက်ဒီပိုင်းလေးကြောင့်ကျွန်တော် dr under under နဲ့ဆက်ပြီးမဖြတ်တော့ဘူးအခု select ပြီးတော့
erase ဆိုတဲ့ command လေးသုံးမယ် e enter နဲ့ဖြစ်လိုက်လို့ရှိရင်ကျွန်တော်တို့ print ဆိုတဲ့ command ကိုဆက်ပြီးတော့အများကြီးသုံးစရာမလိုပါဘူးအဲ့တော့ကျွန်တော်ပုံမှာဒီဘက် channel လေးပြီးတော့ပါအဲ့တော့ဒီဘက် channel လေးကိုဆက်ဆွဲရအောင်ပါဒီဘက် channel လေးဆက်ဆွဲဖို့အတွက်ခုဒီဒီဘက် center point ကနေပြီးတော့ဒီ circle လေးကိုလှမ်းပြီးတော့ opposite center ကနေလှမ်းပြီး white တာဖြစ်ပါတယ်ဒီဘက် channel အတွက်ဆိုရင်ဒီနေရာကနေလှမ်း white အဲ့တော့ကျွန်တော်တို့ဒီမှာ circle ဒီ radius ဒီ forward by 8 by 5 by 8 by အားလုံးဒီဒီဘက်ချမ်းအတွက်ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ဒီရန်တာဒီဘက်တစ်ချမ်းအောင်ဆွဲမယ်။ဒီလေးတစ်ချက်ချရဲ radius ဒီ 4-1/8 enter အဲ့လိုပဲနောက်တစ် circle command ဆက်သုံးမှာဖြစ်တဲ့ကြောင့် enter ခောက်တယ်။ဒီလေးတစ်ချက်ချရဲ radius ဒီ 5-5/8 enter ဒီနေသားလေးရောက်ပြီဆိုရင်ကျွန်တော်တို့ train တစ်ခါလေးဖြစ်မယ်။ဒီဘက်ချမ်းအောင်မဆွဲပါဘူး။ကျွန်တော်တို့ mirror ခောက်ပါမယ်။TR under under ဆိုပြီးတော့ဒီမှာတစ်ချက်ဖြတ်မယ်ဒီမှာတစ်ချက်ဖြတ်မယ်ဒီမှာတစ်ချက်ဖြတ်ဒါလေးကို select ပြီးတော့ E under နဲ့ဖြတ်မယ်ဒီဘက်ချမ်းအောင်ဒီဘက်ကိုယ်လေးနှစ်ခုကို mirror ဆိုတဲ့ command လေးတုံးပြီးတော့ခောက်မယ် MI under ဒီလိုလုံးကို select ပြီးတယ်ခဏခောက်စနာပိုင်းမှာ click ချတယ်အောက်ဖက်မှာပေါ်သေးခြင်းနဲ့တွဲကြောင့် base ဘက်ကို direction ပြတယ် click ချတယ်ခဏခောက်ပြီးမှကျွန်တော်တို့ဒီနေရာနဲ့ဒီနေရာကို line လေး line ဆက်ပေးမယ် under ဆိုပြီးအဲ့တော့ဒီ line နဲ့ဒီ line လေးကိုစပစ်တော့ဒီနေရာလေးမှာကျွန်တော်က fillet radius 4ဆိုတာနဲ့ fillet ချိုးထားမယ်အားလုံးဒီ4ဆိုတာနဲ့ချိုးထားမှာဖြစ်တဲ့ကြောင့် f under r under 4 under ဆိုပြီးတော့ဒီ circle နဲ့ဒီ line လေးနဲ့ under ကဒီ line နဲ့ဒီ circle နဲ့အဲ့တော့ဒီနေရာလေးမှာရှိတဲ့ line လေးတွေ shrink ပြတ်စရာမလိုဘူးအလိုလိုလိမ့်ပါသွားလိမ့်မယ်နော် f under ဒီ circle နဲ့ဒီ line နဲ့ under ကဒီ circle နဲ့အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့လိုချင်တဲ့ဒီပုံလေးရသွားပါပြီအဲ့တော့ဒီနေရာလေးမှာရှိတဲ့ center line လေးတွေမလိုချင်တဲ့တော့ဖြတ်မယ် DR under ဆိုပြီးတော့ဒါနဲ့ဒါနဲ့ select ပြီး under ခောက်ပြီးတော့ဒီဘက်တစ်ချမ်းနဲ့ဒီဘက်တစ်ချမ်းကိုဖြတ်ချလိုက်ခြင်းအပြင်ကျွန်တော်တို့လိုချင်တဲ့ပုံလေးရပါပြီဒီမှာ line လေးတွေကြည့်မှာပါတယ်ကျွန်တော်တို့ဆွဲဆန်းထားပါအဲ့တော့ကျွန်တော်တို့အခုဖွားလာတဲ့ lesson 1မှာရှိတဲ့သုံးပုံလေးမှာတော့ line ဆိုတဲ့ command line ဆိုတဲ့ command ရဲ့ layer ဖန်တီး layer ဖန်တီးသွားတာရဲ့ file တစ်ခုကိုစပြီးတော့ open လုပ်တဲ့အခါမှာ icf unit limit layer ဒါလေးတွေဖန်တီးသွားတာရဲ့ circle ဆိုတဲ့ command ရဲ့ဒီကျွန်တော်တို့ offset ဆိုတဲ့ command ရဲ့တင်းကျူတင်းကျ line set ထားရဲ့ပြီးကျွန်တော်တို့ mirror ဆိုတဲ့ command ရဲ့ trim ဖြတ်ထားရဲ့ဒီသင်ခန်းစာလေးတွေကိုကျွန်တော်တို့ဒီမှာဒီပုံလေးမှာသင်သွားပြီးတော့ဒီပုံလေးမှာတော့ကျွန်တော်တို့ fillet ဆိုတဲ့ command လေးတတူလာပါတယ်ဒါလေးတွေနဲ့ကူသွားခဲ့တာလေးဒီ circle line တန်းကျလူတန်းကျ mirror offset fillet ဆိုတဲ့သင်ခန်းစာလေးတွေကိုရရှိမယ်လို့ပြောလိုက်ပါတယ်ထပ်ထပ်လေ့ကျင့်ရအဖြစ်တို့ရဲ့ AutoCAD skill လေးတွေတိုးတက်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်တို့ lesson 2မှာဆက်ပြီးဆုံးကြရအောင်